ခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာတော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနေအဖြစ်နေပါတယ်အဲ့ဒီအနေအနဲ့အစိမ်းအောင်ပြအောင်ဘယ်လိုပြည့်ပြည့်သွားရမလဲ page quality အနေအဖြစ်တော့ခဲ့ပြီဆို page တွေဘယ်လိုဆိုကျိုးရှိတယ်ကောင်းကျိုးရှိတယ် page နဲ့ပတ်သက်ပြီးရှောင်းရင်ဆောင်နဲ့ပတ်သက်ပြီးဒီနေ့ဒီဗီဒီယိုအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီ page owner မသိနားမလဲပဲနဲ့သူရဲ့ page မှာဘယ်လိုအမှားမျိုးလုပ်ခဲ့မိတယ်ဘယ်လို post တွေတင်ခဲ့မိတဲ့အတွက်ကြောင့် page quality အနေအဖြစ်တော့ခဲ့တဲ့ဆိုမှဒီဗီဒီယိုအားလုံးပြပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော် page quality အကြောင်းရင်းအမျိုးမျိုးကြောင့်အနေအဖြစ်တော့ခဲ့ပြီဆိုရင်တော့ကျွန်တော် page မှာ content အသစ်တွေ post အသစ်တွေ blog အသစ်တွေလူအများစီကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကျွန်တော် reach တွေ engagement တွေကတဖြည်းဖြည်းကျသွားတဲ့အတွက်ကျွန်တော်အထူး queue ဆိုင်ဖို့လိုအပ်ပါတယ်တကယ်လို့ကျွန်တော် page ကဇာတ်နဲ့ page ဖြစ်တဲ့ live stream နဲ့ပြီးဇာတ်နဲ့ဆိုရင် live stream မှာ viewer ပါညာရဲရဲစက်ကြပြီးမှအယောင်းဝယ်ပါနဲ့ပါတော့ခဲ့တဲ့အတွက်ကျွန်တော်အထူး queue ဆိုင်ဖို့လိုအပ်ပါတယ်ဒီ viewer ကြတဲ့ဥစ္စာနဲ့ပတ်သက်ပြီးဒီ reach တွေ engagement ကြတဲ့ဥစ္စာနဲ့ပတ်သက်ပြီးဘယ်လို fix လုပ်ပြီးသွားရမလဲဆိုမှလည်းဒီဗီဒီယိုမှာကျွန်တော်တစ်ခါလေးပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ဒီ page owner ပြောတိုင်းပဲသူရဲ့ page quality ကျွန်တော်တစ်ချက်တော့ပြမယ် okay ဒီမှာကြည့်ကြည့်မယ်ဆိုရင် page is at risk ဆိုမှ page quality အနေအဖြစ်နေပါတယ်ဒီလိုမျိုး page quality အနေအဖြစ်တဲ့အကြောင်းအရာဒီ page owner ဒီ page admin မသိနားမလဲပဲနဲ့သူတို့ page မှာအမှားတွေခဏခဏလုပ်နေတဲ့အကြောင်း page quality အနေအဖြစ်တော့ခဲ့တယ်ဒီလိုအနေအဖြစ်တော့ခဲ့ပြီဆိုရင်တော့ချက်ချင်းပြပြနိုင်တဲ့အဆင်ပြေတယ်မပြုတ်ပြမယ်ဆက်လက်ပြီးအမှားတွေတင်နေမှာဆက်လက်ပြီးအမှား post တင်ပြီးသွားမယ်ဆိုရင်တော့ကျွန်တော် page ကဒီနေရာမှာ has been unpublished has been removed has been deleted ဆိုမှကျွန်တော် page က post တင်တဲ့အပိုင်းတွေပေးတော့ခဲ့မှာ message ပို့တဲ့အပိုင်းတွေပေးတော့ခဲ့မှာ Facebook ထဲ page ပျောက်သွားနိုင်တဲ့အကြောင်းအထူး queue ဆက်ဖို့လိုအပ်ပါတယ်ဒီ page ကဘာကြောင့် page quality အနေအဖြစ်တော့ခဲ့လဲဆိုမှ page ကိုကျွန်တော်အားလုံးအသေးစိတ်စစ်ဆေးကြည့်တဲ့အချိန်မှာဒီ page ကိုလည်းမသိနားမလဲပဲနဲ့သူရဲ့ page မှာတင်ထားတဲ့ post မှန်တယ်များသူကိုယ်တိုင်အခြား group မှာ tag ကတလဲလဲ share လုပ်ပြီးတော့တယ်တစ်ခါ share လို့ရှိရင် group 20 50အဲ့လို share လုပ်ပြီးတော့တဲ့အကြောင်း page quality အများဖြစ်တော့ခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော်တို့ကဒီ copy content တွေလို့ strike ဘာညာလာတယ်ဆိုရင်တော့ဒီနားမှာ violation effect ဆိုမှ strike လာမယ်ဒီဥစ္စာမှာ bar strike မှမလာတဲ့အတွက်ကြောင့်ဒီ page မှာအသေးစိတ်စစ်ဆေးကြည့်တဲ့အချိန်မှာတော့ဒီ page owner ကိုယ်တိုင်တင်ထားတဲ့ content တွေ group 50 100မှာ share လုပ်ပြီးတော့တဲ့အတွက်ကြောင့် page quality အများဖြစ်တော့ခဲ့တယ်တချို့ကျွန်တော်ဗီဒီယိုကြည့်တဲ့လူတွေက page owner page admin နဲ့ share လို့ issue ဖြစ်တဲ့သိပြီမဲ့သူတို့ကိုယ်တိုင်အခြား fake ID တစ်ခုလုပ်ပြီးအဲ့ဒီ fake ID နဲ့ဒီ page မှာတင်ထားတဲ့ post မှန်တယ်များ content မှန်တယ်များကိုအဲ့ဒီ fake ID နဲ့ group 50 100ကိုထက်ကတလဲလဲ share လုပ်ပြီးတော့တယ်ဒီ page မှာတင်ထား post မှန်တယ်များအဲ့ဒီ fake ID နဲ့ share လုပ်ပြီးတော့မယ်ဆိုရင်တော့အနည်းနဲ့အမြန်ကျွန်တော် page quality အများဖြစ်တော့ခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီနေရာမှာတစ်ခုရှိရမှာတချို့ရှိရ fake ID နဲ့ share လုပ်ရင်မရဘူးဆိုရင်ဒီ page မှာရှိတဲ့ follower share လုပ်ရင်ရလားဆိုသူတို့ကျတော့ share လုပ်ရတယ်သူတို့ကျတော့အခြားနေရာအခြား location အခြား device တစ်ခုနဲ့ဒီ page မှာတင်ထားတဲ့ post တချို့တလေလောက်ပဲသူတို့ရဲ့ Facebook account မှာ share လုပ်ပြီးတော့တယ်အရင်ကြိုက်တဲ့ဘာညာဆိုရင်တော့ group တစ်ခုနှစ်ခုမှာ share လုပ်ပြီးတော့တဲ့အတွက်ကြောင့်အဲ့ဒါကြတော့ကိစ္စမရှိဘူးပေါ့နော်အဲ့ဒါကြတော့ organic sharing လို့ခေါ်ပါတယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့က Facebook ID တစ်ခုတည်းနဲ့ဒီ page မှာတင်ထားတဲ့ content မှန်တယ်များ group ပေါင်း50 100မှာထက်ကတလဲလဲ share လုပ်ပြီးတော့တယ်ဒီ page မှာတင်ထားတဲ့ post မှန်တယ်များအဲ့လိုမျိုး share လုပ်ပြီးတော့တယ်ဆိုရင်တော့အနည်းနဲ့အမြန် Facebook team ကို check လုပ်လိုက်ရှင်မျိုးတောင်းနဲ့လုပ်တဲ့အတွက်ဆိုမှ page မှာ issue တစ်ခုမှတစ်ခုပေးတဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော် page မှာတင်လိုက်တဲ့ content ကလူအများကြီးချက်ချင်းကြောက်စေချင်တယ်ချက်ချင်းရောင်းရစေချင်တယ်ဆိုရင်တော့ Facebook ကိုဒေါ်လာအနည်းငယ်ကျွေးမှ boost လုပ်ပြီးသွားမယ်ဆိုရင်တော့အရန်ကိုအဆင်ပြေပါတယ်အခြားနည်းလမ်းနဲ့သွားမယ်မျိုးတောင်းမှုနဲ့သွားမယ်ဆိုရင်အနည်းနဲ့အမြန်ကျွန်တော် page အတွက် issue လေးတွေဖြစ်စေတဲ့အတွက်ကြောင့်အဲ့ဒီအဆင့်နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကဒီ page owner မသိနားမလဲပဲနဲ့သူရဲ့ကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့အခြား page မှာတင်ထားတဲ့ပုံအခြား website အခြား internet မှာတင်ထားတဲ့ပုံအခြား dynamic ပေးပို့လာတဲ့ပုံအလွယ်တကူ download ဆွဲပြီးသူရဲ့ page မှာတင်ထားပေါင်းများတဲ့အတွက်ကျွန်တော် page quality အများဖြစ်တော့ခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတကယ်လို့ကျွန်တော် page မှာကိုယ်ပိုင်တက်ပုံမဟုတ်ဘဲအခြား website အခြား page ကတက်ပုံ download ဆွဲပြီးကျွန်တော် page မှာတင်ချင်ဆိုရင်တော့အဲ့ဒီတက်ပုံ download ဆွဲလာပြီးအဲ့ဒီတက်ပုံနဲ့ crop လုပ်ပြီးမှအဲ့ဒီတက်ပုံပေါ်မှာကျွန်တော်တို့ page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တခုခု add လုပ်ပြီးမှကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင် reuse content repurpose content copyright 100% လုပ်နေတယ်အကယ်လို့ကျွန်တော်တို့ကဒီ Chrome browser ထဲနဲ့ကျွန်တော်ဒီ branded tab ပုံတွေ copyright tab ပုံ download ဆွဲပြီးတင်ချင်တယ်ဒါပေမဲ့ copyright မလာအောင်တင်မယ်ဆိုရင်အခုနပြောတဲ့အတိုင်းတေချာလေး edit လုပ်ပြီးတင်ပါမယ်ဆိုရင်တော့ကျွန်တော် page မှာ copyright 100% လုပ်နေတယ်အကယ်လို့ကျွန်တော်တို့ Chrome browser နဲ့ကျွန်တော် download ဆွဲလိုက်တဲ့ပုံ edit မလုပ်ဘဲကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင်တော့ကျွန်တော် page မှာဒီပုံစံအတိုင်း copyright လာမှာ page quality အများဖြစ်သွားခင်ဗျာဒီလိုမျိုး strike လာပြီးဆိုရင်ပြပြင်အနေနဲ့ခက်တယ်ပေါ့နော်ဒါပေမဲ့ဒီဥစ္စာရိုးရိုးလာတဲ့ဥစ္စာကြောင့်ကျွန်တော်တို့ပြပြင်ရတော့တယ်ဒါကြတော့အဓိကဖြစ်တဲ့အကြောင်းအရာ sharing ကြောင့်ဖြစ်သွားခဲ့တယ်ပြီးလို့ရှိရင်ဒီအခြား page အခြား internet ကတက်ပုံတွေနည်းနည်းပြော့တဲ့တက်ပုံတွေတော့ service တင်တဲ့အတွက်ကြောင့်ပေါ့နော်ဒီ page ကဇာတ်နဲ့ page ဖြစ်တဲ့အတွက်ကြောင့်ဒီ brand အကြီးစားရအောင်တင်ရိုးရိုးပဲတင်တဲ့အတွက်ကြောင့်သူကဘာ strike မလာဘဲဒီပုံစံဖြစ်သွားခဲ့တယ်ဒါပေမဲ့ဒီပုံစံဖြစ်တဲ့အချိန်မှာ
ပေါ်ထားမယ်ဆက်လက်ပြီးအမှားပါညာလုပ်ပြီးသွားမယ်ဆိုရင်တော့ကျွန်တော် page ကဒီမှာ has been unpublished has been removed ဆိုမှအခုနပြောတဲ့အတိုင်း page က delete ဖြစ်သွားနိုင်တဲ့အတွက်ကြောင့်အဲ့ဒီတစ်ချက် view ဆိုင်ဖို့လိုအပ်ပါတယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုရင်နောက်တစ်ခုကဒီ zero page တွေများသောအားဖြင့်အမှားလုပ်တဲ့ဥစ္စာ host page တွေဒီ live stream လုပ်ပြီး zero နဲ့ခံမှာသူတို့ရဲ့ live stream မှာ page နဲ့ map ဖောက်မှာသူတို့ရဲ့ customer တွေအတင်းအဓမ္မ sharing လုပ်ခဲ့တယ်အဲ့ချိန်မှာ customer တွေရဲ့ map ဖောက်ခြင်းအတွက်ကြောင့်သူတို့ Facebook account တစ်ခုထဲနဲ့ပဲ group ပေါင်းများစွာမှာ group 450 400မှာ sharing လုပ်ပြီးသွားတယ်အဲ့ဒီလောက်ခပေါင်းများမှာဆိုရင်ခဏတစ်ဖြုတ်တော့ကျွန်တော်တို့ဒီ live stream မှာ rich တက်လို့ English မတက်လို့နဲ့တကယ်တော့ဇေယောင်းဇေဝကြမဖြုတ်ဇေယောင်းဇေဝပါတော့ခဲ့တယ်ပေါ့အဲ့လိုမျိုးလုပ်ပြီးသွားမယ်ဆိုရင်တော့ရှစ်ဆက်ပြီး live stream လုပ်ပြီးသွားမယ်ဆိုရင်ခါတိုင်း live stream မှာ viewer 2k 3k ရတဲ့ viewer တွေကရှစ်ဆက်ပြီး live stream လုပ်ပြီးသွားမယ်ဆိုရင်တော့ 2k 3k နဲ့တစ်ခါပြုတ်ချက်မှာ view 100 view 50တချို့ဒီ view 100 200သမားတွေကဒီ view 10 9ယောက်6ယောက်အဲ့လိုဖြစ်ပြီးသွားတဲ့အတွက်ကြောင့်အတူ view ဆိုင်ဖို့လိုအပ်ပါတယ်အကယ်လို့ကျွန်တော်ဒီအပေါ်မှာပြောတဲ့အတိုင်း setup တွေအားလုံးလိုက်နာပြီးသွားမယ်ဆိုရင်တော့ကျွန်တော် page မှာတင်တဲ့ content တွေကကျွန်တော် page မှာ follower 1000ရှိရဆိုအဲ့1000ရှိအားလုံးလူတွေရောက်ပြီးလူတွေကြည့်မယ် engagement ဘာညာတိုးပြီးလာမယ်တကယ်လို့ live stream လုပ်ပြီးသွားတယ်ဆိုရင်အဲ့ဒီ follower 1000ရှိလူတွေရောက်တဲ့အတွက်ကြောင့်အဲ့ဒီ1000လာပြီးကြည့်မယ်ဘာညာ reach တွေပဲကောင်းပြီးစီရင်စုအဆင်ပြေမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ guideline တွေလိုက်နာပြီးတော့တဲ့အတွက်ကျွန်တော် Facebook တင်ပြကနေကျွန်တော်တင်တဲ့ live stream suggest လုပ်ပြီးမှဒီ page မှာ follower မဖြစ်တဲ့အခြားလူတွေစီလည်းရောက်အောင်ပို့ပေးတဲ့အတွက်ကျွန်တော်အရင်ကကောင်းပါတယ်တကယ်လို့ကျွန်တော်တို့က page မှာဒီအမှား content တင်ပြီးမှဒါမှမဟုတ် sharing ဘာညာလုပ်ပြီးသွားမယ်ဆိုလို့ရှိရင်ကျွန်တော် page ကပြန်မကောင်းလာပဲနဲ့ထပ်ပြီးစိုးသွားခဲ့တဲ့အဲ့ဒီ step တွေအားလုံးအဲ့ဒီ setup တွေအားလုံးအဲ့ဒီ suggest တွေပါတယ်ပိတ်သွားခဲ့တဲ့အတွက်ကျွန်တော်အတူတူ set လုပ်ရပါတယ်ဒီနေ့ဒီ video ဒီလောက်ပါပဲဒီ page ကဇာတ်နဲ့ page ဖြစ်တဲ့ကျွန်တော်ဇာတ်နဲ့ page မှာဘယ်လိုအမှားမျိုးလုပ်ခဲ့မိတာ page ကိုလည်းအနေနဲ့ပြသခဲ့မယ် page ကိုလည်းအနေနဲ့ပြသခဲ့ပြီး page တက်ဘယ်လိုဆိုချိုးရှိရဆိုတဲ့အစနဲ့ပတ်သက်ပြီးအားလုံးပြပြရှင်းပြပြီးဆိုတော့အားလုံးနားလည်သဘောပေါက်နိုင်မယ်ဒီ video ကျတော့ part 1 video ဖြစ်ပါတယ် part 2 video မှာကျွန်တော်ဒီ page quality အနေနဲ့ဖြစ်တဲ့ဥစ္စာ Facebook team ကိုဘယ်လို request ပြုတင်မှာစရအောင်လုပ်သွားမလဲဆိုတော့ part 2 video မှာကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီ part 1 video မှာတော့ဇာတ်နဲ့ page တစ်ခုအနေနဲ့ဘယ်လိုလိုက်နာသွားရမလဲဘယ်လိုကင်တွယ်သွားရမလဲဆိုတော့ပတ်သက်ပြီးအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးတယ်ဖြစ်ပါတယ် okay ဒီနေ့ဒီ video ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမျိုးတဲ့ page မှာလည်း YouTube ကိုကြုံတွေ့လိုက်ခဲ့တဲ့ page quality အနေနဲ့ aware ban ဖြစ်သွားခဲ့တဲ့ဆိုရင်တော့အပေါ် Viber နံပါတ်တစ်ဆင့် contact လုပ်မှမျိုးနေပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်